Hello everyone and welcome to my For You channel. If you are a new one, don't forget to subscribe my channel. Let's go the highest with technological support. Enjoy with me. If you have any suggestion, please write down in comment box. Thanks. Okay, for you channel ကိုကြည့်ရှုလေ့လာနေကြတယ်အမြင်အရမတန်ဆွမ်းတကယ်ကြီးဟိုဘာမှများနဲ့ခြားခြားတော့ညီကောင်ဘာမှများအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ထားပါဗျ Okay ကျွန်တော်ဒီခေါက်မှာဘယ်လိုကြားရလေးတင်ဆက်ပေးသွားမလဲဆိုလို့ရှိရင်တော့ကျွန်တော် Premier game လေးတစ်ခုနဲ့ mix up ပေးခြင်းပါတယ်ဒီ game လေးကိုလည်းအားလုံးသိကြပါပါဘာလို့လဲဆိုတော့ကျွန်တော်ပြီးခဲ့တဲ့ခေါက်က Android version လေးနဲ့တင်ဆက်ပေးခဲ့ပါတယ်ကျွန်တော် channel မှာပေါ့နော် Okay အဲ့ဒါဆိုလို့ရှိရင်တော့ CG လေးမစတင်ခင်မှာကျွန်တော်တို့ရဲ့ channel ကို subscribe လုပ်ရသေးဘူးဆိုလို့ရှိရင်တော့ subscribe လုပ်ပေးပါကျွန်တော်တို့ for you channel ဆိုလို့ရှိရင်တော့Facebook မှာfor you page Telegram မှာ for you channel ဆိုပြီးရှိပါတယ်ဒီ channel တွေဒီ page ရဲ့ link တွေကိုကျွန်တော် description မှာထားပေးထားပါမယ်ဗျာ Okay အဲ့ဒါဆိုလို့ရှိရင်တော့ game လေးရဲ့ဟိုပြပြမယ်လीเนาะgame ကပြီးခဲ့တဲ့ခေါက်ကလည်းကျွန်တော်ဒီမှာ Android version နဲ့တင်ပေးခဲ့တယ်ပေါ့နော်အဲ့ဒါ doing it right လို့အမည်ရတယ်ပေါ့နော်ဒီ game ကိုတော့ Android version ကိုကြည့်ပွားရဆိုလို့ရှိရင်တော့သိမှာပါဘာလို့လဲဆိုတော့game လေးက function လေးရပါတော့အကုန်လုံးကတူတူပဲပေါ့နော်ဘာလို့ဆိုတော့ပုံမှန်လည်း up down left right okay ဒီမှာလည်း up down left right ပေါ့နော် arrow လေးကိုအဓိကထားပြီးသားမှာဖြစ်ပါတယ်ဟိုကစားရတာတော့ arrow လေးခုလေးနဲ့ကစားရတယ်ဆိုပြီးတော့လွယ်ကူတယ်လို့တော့မထင်လိုက်ပါနဲ့ဘာလို့ဆိုတော့အဲ့ဒီမှာအငိုက်ဖမ်းထားတာတွေအများကြီးပဲရှိပါတယ်ပေါ့နော် okay အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ game လေးကိုကျွန်တော်description မှာထည့်ပေးထားပါမယ်ဗျာ okay အဲ့ဆိုလို့ရှိရင်တော့ game လေးရှိတဲ့နေရာကိုသွားလိုက်ရအောင်နော် Runtime on type the name of the program folder document F folder desktop list on F at 1 of 9 okay game လေးကိုgame ကတော့ကျွန်တော် zip file နဲ့လုပ်ထားပါတယ်အဲ့ game လေးတွေကိုဝင်လိုက်မယ်ဆိုလို့ရှိရင်တော့ file လေး2 file လေးရှိပါတယ်ထွေထိုးသိအများကြီးလည်းမရှိပါဘူး32 bit နဲ့64 bit ဆိုပြီးကျွန်တော် version 2မျိုးထည့်ပေးထားတယ်ပေါ့နော်32 bit နဲ့မကိုက်တဲ့လူတွေကတော့64 bit နဲ့ဆော့ပါအဲ့လိုပဲ64 bit နဲ့မကိုက်တဲ့လူကတော့32 bit နဲ့ဆော့ပါနော်ကိုပရီမီယာနဲ့ကိုကိုက်ရ version ကိုဆော့ပါနော်ကျွန်တော်ကတော့အဲ့လိုဟိုဖြစ်အောင်လို့တော့ကျွန်တော်နှစ်ခုလုံးထည့်ပေးထားပါတယ်ဗျ okay အဲ့ဆိုလို့ရှိရင်တော့စရအောင်နော်ကျွန်တော်ကတော့64 bit ပေါ့အဲ့ဒါကြောင့်မို့64 bit file ကိုခောက်မယ်နော် okay ဒီနေ့တော့ဝင်လာမယ်ပေါ့နော် Doing it right. If you'd like classic game, press right. If you'd like endless game, press left. Okay ဒီ game လေးကတော့ထုံးစံတိုင်းပေါ့နော်ထုံးစံတိုင်းဆိုတာ Android game လို့ပဲမဟုတ်နှမုံနဲ့အလုပ်လုပ်တယ်endless game နဲ့ classic game ဆိုပြီးရှိတယ်ပေါ့နော်ဒါကတော့ပုံမှန် game နဲ့ဝင်လိုက်ဆိုတာနဲ့မိမ့်မှန်မျိုးပါပဲရှိတယ်endless game နဲ့ဝင်မယ်ဆိုလို့ရှိရင်တော့left arrow နဲ့ဝင်မယ် classic game နဲ့ဆိုလို့ရှိရင်တော့ right arrow ပေါ့နော်ဒါသူစက်ဆောက်ခြင်းမှာလည်းပြောထားတယ်ဒီ game လေးက arrow တွေကိုအဓိကထားဆော့ရတယ်ကျန်တဲ့ဒီဘာမှမပါဘူး arrow ၄ခုနဲ့ပဲအဓိကထားဆော့ထားတာဖြစ်တဲ့အတွက်ကြောင့်မလို့ arrow လေးနဲ့ပဲဆော့မှာပေါ့နော် okay အဲ့ဆိုလို့ရှိရင်တော့ကျွန်တော်ပထမဆုံးအနေနဲ့ endless game ကိုပဲစဆော့ပြမယ်လीနော် okay အဲ့ဆိုလို့ရှိရင်တော့ endless game နဲ့ဝင်မယ်ဆိုလို့ရှိရင်သူကပြောထားခဲ့တယ် left arrow နဲ့ဝင်ရမယ်လို့ပြောခဲ့တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော် endless game နဲ့ဝင်လိုက်အောင် Right is red. Red. Oops. Press right to continue. Right is red. Down is blue. Blue. No up. Left. Repeat. No red. Red. No blue. Red or up. Repeat. No left. Red. Inversion. Oops. Good. You got 1 star. Press right to continue. Press left to return to the main menu. Okay ကျွန်တော်ဒီညမှာရှင်းပြစရာအချက်လေးအနည်းငယ်ရှိပါတယ်အဲ့ဒါတော့ပထမဆုံးချက်အနေနဲ့တော့ endless game อ่ะဆိုလို့ရှိရင်တော့သူက level တွေနဲ့သွားတာမဟုတ်ဘူး star တွေနဲ့သွားတာဖြစ်ပါတယ်star တွေနဲ့ဆိုတာကခုနကျွန်တော်ပြောသလိုပေါ့နော်သူ6နိုင်တယ်လို့က star လေးတွေပေးရဗျာကိုစူးစမ်းနေတော့1 star 2 star 3 star
အဲ့လို star တွေနဲ့ပေးရပေါ့နော်အဲ့ဒါတစ်ချက်ပါနောက်တစ်ချက်တော့ game လေးမစခင်မှာသူက left is red တို့ right is red တို့ down is blue အဲ့လိုပြောတယ်ပေါ့နော်အဲ့ဒါဒီဘာလို့ပြောလဲဆိုတော့ arrow ကိုcolor သတ်မှတ်ပေးရပါတော့သူကတခါအဲ့လိုမျိုးခုနကျွန်တော်ပြောခဲ့တယ်လေ arrow လေး၄ခုနဲ့ဆော့ရတယ်ဆိုပြီးတော့လွယ်တယ်လို့မှတ်ပါရတယ်လို့ကျွန်တော်ပြောခဲ့တယ်နော်အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်အခုလို color လေးထည့်ပြီးသတ်မှတ်ထားတာဖြစ်တယ်လေနော်အဲ့ဒါတစ်ချက်နောက်တစ်ချက်ကတော့ဘာလဲဆိုတော့ no left no right no up no down အဲ့ဒါတော့ဘာလဲဆိုလို့ရှိရင်တော့ no သိကြပါတယ်လုပ်ပုံလောက်ရတော့လေနော်no left ဆိုလို့ရှိရင်တော့ left မှာလွယ်ကျန်ရာစီးသုံးကြီးကိုနှိမ့်နိုင်တယ်no right right မှာလွယ်ကျန်ရာစီးသုံးကြီးကိုနှိမ့်လို့ရပါတယ် okay အဲ့ဒါဆိုလို့ရှိရင်တော့အဲ့ဒါတစ်ချက်ပေါ့နော်နောက်တစ်ချက်ကတော့ repeat ဒါကတော့ထုံးစံတိုင်းအကုန်လုံးသိရပေါ့နော် repeat ဆိုတာတော့ထပ်မှန်ပေါ့နောက်တစ်ချက်ကကြတော့ inversion ရဲ့သဘောတရားကဘာလဲဆိုတော့ဆန့်ကျင်ဘက်လို့ဆက်ရောက်ပါတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ up လို့နှိပ်ပြီးကမှ inversion or လို့ရှိရင် down နှိပ်ပေးရတယ် left ကိုနှိပ်ပြီးကမှသူက inversion or right ကိုနှိပ်ပေးရမယ်အဲ့လိုပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီ endless game ကိုသပွဲထပ်ဆော့ပြမယ်နော်တော်တစ်ခုရှိတယ်ဗျဒီ game က left နဲ့ဝင်ထားရင် left နဲ့ထွက်တယ် right နဲ့ဝင်ထားရင် right နဲ့ထွက်တယ်ပေါ့နော်အဲ့လောက်မှတကယ်ကွာအဲ့ game ကိုပဲပြန်ဆက်ဆော့မယ်အဲ့ဒီဘယ်လိုပြောမလဲဒီ endless game ကိုပဲဆက်ဆော့မယ်တို့မဟုတ်ဒီ classic game ကိုပဲဆက်ဆော့မယ်ဆိုလို့ရှိရင်တော့ဝင်လာခဲ့တဲ့ key ရဲ့စက်ညစ်ဘက်ကိုပေါ့နော်နှိပ်ပေးရပါတယ်လို့ဒီကဆိုလို့ရှိရင်တော့ကျွန်တော် endless game နဲ့စဝင်တော့ left နဲ့ဝင်ခဲ့တယ်ပြန်ဆက်ဆော့မယ်ဆိုတော့ right ကိုနှိပ်ရမယ်နော်အဲ့ဒါမှနောက်တစ်ဝဲကိုစပေးမှာပါလို့ဒီကဆိုလို့ရှိရင်တော့စလိုက်ရအောင် Right is red. Down. Red. No up. Repeat. Left. No down. Red. No left. Red or up. Repeat. Left. No up. Red or up. Repeat. Inversion. Red or up. Red. No down. No left. Oops. Good. You got 1 star. Press right to continue. Okay. Press left to return to the main menu. ထက်ရှင်းပြစရာတစ်ချက်ကတော့ပေါ်လာပါပြီအဲ့ဒါကတော့ဘာလဲဆိုလို့ရှိရင်တော့ no left ဆိုပြီးတော့ခုနကသူပြောခဲ့တယ်ပေါ့နော်ကျွန်တော်ပြောခဲ့တဲ့ဥစ္စာကြတော့ no left တို့ no right တို့ no up တို့ no down လို့ဆိုလို့ရှိရင်မနှိပ်ရတာလေနော်ဒါပေမဲ့အခုမှဒီမှာ noဆိုတာတော့တေချာပေါက်နှိပ်ခိုင်းနေပြီပေါ့နော်ဒီယာမဒီယာပဲဆိုတော့ပုံစံပေါ့ဗျာno left ဆိုတဲ့ကြောင့်ဆို no left ကိုပဲနှိပ်ကြမှာပေါ့အဲ့ဒါလိုပဲတခြား key တွေကိုမှno up ဆိုလို့ရှိရင်တေချာတယ်ဒီယာမဒီယာပဲ no down ဆိုလို့ရှိရင်ဒီယာမဒီယာပဲno right ဆိုလို့ရှိရင်ဒီယာမဒီယာပဲပေါ့နော်inversion ကတော့ကျွန်တော်ခုနရှင်းပြပေးခဲ့ပြီအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော် endless game ကတော့ဒီလောက်ပဲပေါ့နော်ကျွန်တော် classic game ပဲဆက်သွားလိုက်အောင်classic game ကကျတော့ chapter လေးနဲ့သွားတယ် chapter တစ်ခုဒီတိုင်းမှာ level ရှိတယ် level တွေမြင့်လာရင်မတူညီတဲ့sorry chapter တွေမြင့်လာလေမတူညီတဲ့ level တွေတိုးလာမယ်ပေါ့နော်ပိုပြီးခက်လာလေပေါ့ okay အဲ့ဆိုလို့ရှိရင်တော့ကျွန်တော် classic game နဲ့သွားမယ်ဗျာ If you'd like. Chapter 5. Level 3. Down is blue. No left. Blue. Inversion. No blue. Up. Right. Up or left. No up. Up. Repeat. Inversion. No up. Left. Right. No left. Blue. Inversion. Repeat. No up. Right. No right. Left. No right. Inversion. Right. Left. Repeat. Inversion. Right or up. No blue. Excellent. Okay. Right. Chapter 6. Level 6. Down is blue. Right is. Left. Oops. Press right to continue. Press left to return to the main menu. အဲ့မှာနောက်ဆုံးမှပြောခဲ့တယ်ပေါ့နော်ဒါသူကတပွဲပြီးအောင်နိုင်တဲ့ခါကျရင်တော့ခုနပြောခဲ့လို့ပဲဖြစ်ပါတယ်လို့ Okay အဲ့ဒါဆိုလို့ရှိရင်တော့endless sorry
ဟုတ်တယ် endless game လို့ပဲဒီ classic game ကလည်းဘာမှခက်ခက်ခဲခဲတော့မဟုတ်ဘူးဗျလွယ်တယ်ပေါ့နော်ဘာမှကွဲပြားတဲ့တိတ်ထွေတူမရှိဘူးဟိုမှာပါရဲ့ function နေတိုင်းပဲပေါ့နော်ဘာရှိမလဲ inversion တို့ no တို့no တို့down or left တို့ပါsorry down or left or ခံထားတဲ့ဟာတွေကျွန်တော်မပြောခဲ့ရသေးဘူးပေါ့နော်အဲ့ဒါကြတော့ဘာလဲဆိုတော့ထားပါစို့ဥပမာup or down ဆိုလို့ရှိရင်တော့ up နဲ့ down တစ်ခုတည်းကတစ်ခုနှိပ်လို့ရတယ်ဆိုတော့သူပြောတာပေါ့နော် choice ပေးထားတာပေါ့အဲ့နှစ်ခုတည်းကိုကြိုက်ရတစ်ခုနှိပ်လို့ရတယ်ဆိုတော့သူပြောထားတာပေါ့နော် okay အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ညီကောင်မောင်နှမများအနေနဲ့ဆွတ်ကြည့်ပါဗျာgame လေးကလွယ်တော့လွယ်ကူပါတယ်ဒါပေမဲ့အာယုံစိုက်ပြီးတော့ကစားရတယ်เนาะနည်းနည်းလေးလွတ်သွားတာနဲ့အကုန်မှားသွားမယ်ဆိုတဲ့အနေအထားမှာရှိပါတယ် okay အဲ့ဒါကြောင့်လို့ဒီနေ့ဗီဒီယိုတော့ဒီလောက်ပဲပေါ့နော်အဆုံးထိကြည့်ရှုပေးခဲ့တဲ့ကြောင့်လို့တယောက်ချင်းအထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်စကားပြောနေရင်တော့ဒီမှာမှားပါလို့ရှင်လေခွင့်လို့နားလည်သိခံပေးပါလို့မေတ္တာရက်ခံပါတယ်ဗျ okay အဲ့တော့